ကျောင်းနိုင်ငံအာဏာပိုင်တွေကနိုင်ငံတွင်းမိုးရွာသွန်းခြင်းရေကြီးရေလျှမ်းခြင်းမိုးပေါင်ခြင်းနဲ့တဘာဝဘေးရန်တွေရဲ့အခြေအနေတွေကိုဆွေးနွေးဖို့အတွက်ဗီဒီယိုကွန်ဖရင့်တစ်ခုကိုဩဂတ်စ်လ14ရက်နေ့ကပြုလုပ်ခဲ့တယ်လို့သိရှိရပါတယ်။အဲဒီစည်းဝေးကိုကျောင်းနိုင်ငံရေဘေးထိန်းချုပ်ရေးနဲ့ဘူခေါင်းမှုရောပိုင်ရေးဌာနချုပ်ရုံးနဲ့အရေးပေါ်စီမံခန့်ခွဲမှုဆိုင်ရာဝန်က
ှုံ့တိုးကြိုးစားမှုတွေဖြစ်ပွားခဲ့ကြောင်းစီဝေးမှာပြောကြားခဲ့ပါတယ်။စုံဟောင်းမြင့်ရဲ့အဓိကခြောက်နေတဲ့ဟိုင်ဟဲမြဝန်တို့မှာစိုးရရဲ့မန်ထမ်မှာဆက်လက်ရှိနေပြီးတော့ဟဲပေပြည်နယ်နဲ့ချင်းချင်းမြို့မှာရှိတဲ့ရင်းနှုံရောင်းနေမှာလည်းမြေကြီးရေရှမ်းမှုထင်းကျုံရေးအရေးကြီးတဲ့အခြေအနေမှာရှိနေကြောင်းတရုတ်နိုင်ငံတောင်ပိုင်းမှာမိုးသည်ထန်စွာရွာသွန်းမှုတွေဆက်လက်ဖြစ်ပွားနေသလိုကန်ဆုနဲ့ရှင်းချမ်းအပါအဝင်နိုင်ငံမြောက်ပိုင်းဒေသတွေမှာမိုးကောင်မှုဖြစ်ပွားနေတယ်လို့သိရှိရပါတယ်။အနာပိုင်းအနေနဲ့ရေပြည့်ရနေထင်းချိုရင်းနီလန်မျိုးမျိုးကိုကောင်းမွန်စွာအသုံးပြုရန်ကဲဆေးရင်းနဲ့ဘေးရနေရရောပါရီတက်ခွဲတွေကိုစစ်ဆေးမှုအကောင်လာစေရန်မြေကမ်းထည့်ရတာစနစ်တွေကိုစစ်ဆေးကာကွယ်မှုကိုအားဖြည့်ဆောင်ရွက်ရန်အစည်းအဝေးကတက်တွန်းပြောကြားခဲ့ပါတယ်။ဒါပြင်ရာသီဥတုဆိုးဝါးမှုတန်ဖန်ဆားနေရတဲ့ပြည်သူတွေကိုပြည်လဲနေရာချခိုင်းရေးလုပ်ငန်းတွေကိုလည်းကောင်းမွန်စွာဆောင်ရွက်ရန်အစည်းအဝေးကတိုက်တွန်းပြောကြားခဲ့ကြောင်းသိရှိရပါတယ်ရှင်။